ိုးလို့ဟိုကျွန်တော်စကန်းတော့တင်းလိုက်ပြီးတော့လက်နဲ့တွေလည်းရရတယ်ပေါ့နော်ကျွန်ရဲဖို့ကျွန်ပြန်လိုချင်တယ်စကန်းတော့ပြီးသွားပြီပေါ့ဟိုအဲ့လိုမျိုးနေရတော့ရှိရောဗျာခဏခဏပဲတော့เออกูเซ่มิงลาบามิงลาครับอ่าชื่อแจ็บใบเนี่ยมาတော့กูเซ่รู้สิยောက်ผิดတယ်ဗောเนาะဒီเนี่ยကိုလာတဲ့အချိန်မှာတော့တွေ့ဖြစ်တယ်ဒါမဲ့လည်းအချိန်အားဖြင့်ရောပြီးရင်ကိုเซ่တို့ဖွဲ့တွေဒါအလုပ်တွေများနေတာเนี่ยအခုလိုမျိုးဒါထိုင်ပြီးတော့မပြောပြခဲ့ဘူးဗောเนาะပြောပြခဲ့ဆိုတော့အခုတော့ဒါဒီဘက်မှာဒါကိုเซ่လဲစီကံပါညာပြရင်เนี่ยကြုံရတယ်ဆိုတော့နည်းနည်းလေးအချိန်ဖဲ့ပေးပါဆိုပြီးတော့မတက်မားတရားမြ мян လေးလှုပ်လဲရတာဗောเนาะဟုတ်ကဲ့အဲ့ဒါကြတော့အခုဒီတော်လိုင်းကြီးနဲ့ပတ်သက်လို့ပေါ့နော်အခုမြေပြင်ခြေနေနဲ့ပတ်သက်လို့ဒါကျွန်တော်တို့အထဲကိုရောက်တဲ့အချိန်မှာလဲတော်တော်များများတွေ့ရတယ်ပြီးတော့ဟိုကျွန်တော်တို့ရောက်တဲ့ရက်ကနည်းနည်းကြာဒါမဲ့ကျွန်တော်တို့အဖွဲ့တွေနဲ့ပြောဖို့ဆိုဖို့တွေပေါ့နော်အခုလိုမျိုးမေးဖို့ပြုဖို့တွေတော်တော်လေးကိုအချိန်လုပ်ရတယ်ဗျာအဖွဲ့တွေကလုံးဝပေါ့နော်တောက်လျှောက်အလုပ်မနာကြရအောင်လုပ်နေကြရတယ်ကျွန်တော်တို့ကိုယ်တိုင်ရှေ့လိုက်သွားပြတဲ့အခါတွေမှာလဲတွေ့နေမြင်နေရချိုးဖွဲ့ဆိုလဲအဲ့လိုပေါ့မတရားနာတရားဖြစ်တာမျိုးတွေတိုက်ပွဲတွေမှာဒါတက်ပေးလဲရတာဒါမျိုးတွေအစားမြင်နေရတော့ပေါ့နော်ဒီအောက်မှာဖြစ်နေတဲ့ဒီလက်ရှိမြေပြင်ကအခြေအနေနဲ့ပတ်သက်ပြီးတော့နည်းနည်းလေးပြောစီချင်တယ်မြေပြင်ခြေအနေနဲ့ပတ်သက်လို့တော့ကျွန်တော်တို့ကတော့ဒါမိုးရင်းကာလဖြစ်တဲ့အတွက်ကြောင့်မို့ပြင်ပြင်နေရတဲ့ဒါရေများတဲ့ဒေသဖြစ်တော့ပြင်ဆင်နေတယ်တိဆောက်နေတယ်ပေါ့ပြီးလို့ရှိရင်ကင်းပြင်းနေမှာလက်ရှိဆင်နွှဲနေတဲ့စစ်စင်ရေးတိုင်းမှာအဲကျွန်တော်တို့ justice ဆိုကြအနေနဲ့ဟိုပါဝင်နိုင်တဲ့အခန်းကဏ္ဍကနေပြီးတော့မှကျွန်တော်တို့ပါဝင်နေတယ်အဲကျွန်တော်တို့ justice ဆိုကြအစားဖြစ်ပေါ်လာတော့ကလည်းကျွန်တော်တို့ကလူမှုကနေပေါက်ဖွာလာတာလူမှုကိုမျက်နှာမူတာအဲလူမှုကိုဥတီတာဖြစ်တဲ့အတွက်ကြောင့်မို့အခုဒီလူမှုကိုစန့်ကျင်နေတဲ့စစ်ကောင်စီကိုကျွန်တော်တို့ဟိုအရင်မူလပထမရည်ရွယ်ချက်အတိုင်းပဲအဲဆက်လက်တက်တက်ကြွကြွနုနုထားထားနဲ့အဲတရက်မှမနာပဲနဲ့ဆက်လက်တိုက်ပွဲဝင်နေတုံးပါပဲဟိုလူမှုကိုစန့်ကျင်တဲ့အလို့မျိုးဘယ်တော့မှလည်းလုံးမမဟုတ်ဘူးအဲအဲ့ဒီအတွက်ကြောင့်မို့ကျွန်တော်တို့ပြင်ဆင်မှုတွေအများကြီးလုပ်နေတယ်ပေါ့နော်အဲ့ဒီပြင်ဆင်မှုတွေကလည်းဟိုဘယ်လိုပြောရမလဲကျွန်တော်တို့ဟိုပြီးခဲ့တဲ့2021 2022တုန်းကဆိုရင်တော့ကျွန်တော်တို့ဒါမရင်ချက်သေးတဲ့အချိန်မှာဆိုရင်တော့ဘာတွေပြင်ဆင်လဲဆိုတာဖွင့်ပြမိတာတွေရှိတာပေါ့အခုနောက်ပိုင်းတော့ဟိုဖွင့်ပြပြတော့ဦးပေါ့ပတင်းနှုတ်လုံးရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဖွင့်ပြလာတဲ့အခါကျရင်အဲ့ဒီဖွင့်ပြခြင်းအလုပ်ဖြစ်မယ်ထင်တယ်အဲ့ဒီအချိန်ကျရင်တော့ကြည်ပေါ့ကြည့်ပဲကြည့်ပါလို့ပြောရမှာဟေပေါ်ကြည့်ပါလို့ပဲပြောရမှာပေါ့အဲ့တော့ကျွန်တော်တို့ကနှုတ်လုံလုံနဲ့သွားတဲ့အတွက်ကြောင့်မို့ရံပုံငွေလိုအပ်ချက်ကတော့အရင်အထက်ပိုခက်ခဲလာတာပေါ့သို့တော်လည်းပဲကျွန်တော်တို့လူထုကိုလည်းရံပုံငွေလိုအပ်ချက်ရှိတယ်ရှိတိုင်းဖွင့်မပြောကြင်တော့ဘူးလေတော်လင်း3လနှစ်ကြာလာပြီဆိုတော့တိတိနေပြီလေဘယ်သူကဘလောက်ဇာရိတရှိတယ်ဘယ်သူကဘလောက်ဝါရိတကောင်းလဲဆိုတာလေအဲ့တော့ပြင်ဆင်မှုတွေကချင်းနေမဖြစ်ပါချင်းနေမဖြစ်ဘူးအချိန်တန်ကြရင်ကြည်ပါလို့အဲ့လိုပဲပြောရမှာပေါ့အဲ့တော့ကြောင့်စိတ်တက်မကြနဲ့စိတ်တက်ကြစရာမရှိဘူးကျွန်တော်တို့ဟိုတော်လိုင်းရေးအစမှာဘလို့နေခဲ့ထိုင်ခဲ့ရလဲဘလို့ရုန်းကန်ခဲ့ရတယ်အခုဆိုဘလို့အချိန်နေလဲဒါစိတ်တက်ကြစရာအနှုတ်လက္ခဏာတစ်ခုမှမဆောင်ဘူးပေါ့နောက်ဆိုရင်ဒီထက်ပိုပြီးအပေါင်းလက္ခဏာဆောင်တဲ့ဟာတွေဝုန်းတိုင်းတိုင်းမြင်တွေ့လာရမယ်ပေါ့ဒါပဲပြောချင်ပါဒါတော့ပြီးတော့ဒီအခုမြေပြင်မှာရောက်တဲ့အချိန်မှာအဲကျွန်တော်တို့တော်များများပေါ့နော်ဒီမြေပြင်ကလူငယ်တွေပေါ့နော်လူငယ်ဗီဒီယိုတွေ့ရကောင်းနေနဲ့တွေ့ရပြုရတဲ့ခါမှာဟိုစိတ်အားတက်ကြွတယ်ပေါ့နော်စိတ်အားတက်ကြွတယ်အမှန်တကယ်တော့သူတို့တွေစိတ်အားငယ်နေမလားဒီလောက်တော်လိုင်းကြီးကာလကြာလာတဲ့ခါမှာသူတို့တွေအစိတ်ပြတ်အာရုံနေမလားဆိုတော့ယူဆချက်နေပေါ့နော်တွေးမိတာပေါ့နော်ကိုချင်းစာတာဟုတ်အဲ့ကြတွေးပြီးတော့ဒီလိုမျိုးပုံစံမျိုးထင်ခဲ့တာပေါ့နော်ဒါပေမဲ့မြေပြင်တင်မှာတကယ်ရောက်တဲ့ခါကျတော့ကိုကပို့ပြီးတော့ပြန်ပြီးတော့သူတို့စီအားနေပြီးတော့စိတ်အားတက်ကြွစရာပြန်မြင်ရတယ်ပေါ့နော်အော်ဒီဖွဲ့နဲ့ပတ်သက်လို့ရောပေါ့နော်ကိုစီကဒီ Jessica အဖွဲ့တွေရောခြားဒါတော်လိုင်းမှာပါဝင်နေတဲ့ video တူရဲကောင်းတွေအတွက်ရောအဲသူတို့နဲ့ပတ်သက်လို့ရောပြောစရာဘာတွေများရှိလဲဘယ်လိုပြောရမလဲကျွန်တော်တို့တကယ်လုံးလုံးနေတဲ့အဖွဲ့တွေကစိတ်အားငယ်ဖို့အချိန်မရှိဘူးပေါ့စိတ်အားငယ်ဖို့အချိန်မရှိဘူးဆိုတာဘာလို့လဲဆိုတော့ကျွန်တော်တို့ရန်သူကိုကျွန်တော်တို့အနိုင်များတယ်ပေါ့အရှုံးကတော့နည်းတယ်ပေါ့ကျွန်တော်တို့ရှုံးတဲ့အခါလည်းရှိတာပေါ့ဒါကျွန်တော်တို့သိတာထင်ရှားတဲ့ဟိုနော်တလန်းဆုပ်လိုက်ရတဲ့အရှုံးကိုပြောမယ်ဆိုရင်တော့ပြီးခဲ့တဲ့အောင်စရာစစ်စင်ရင်နဲ့ပတ်သက်လို့ကွန်ကရစ်မှာဆုပ်ရတဲ့ကျွန်တော်တို့ရဲ့အရှုံးပေါ့အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ကစိတ်တက်ကြပြီးတော့အားငယ်ွားတာမျိုးမရှိဘူးပေါ့ငါတို့ဘာကြောင့်အားနေလဲနံပါတ်1အနေနဲ့ငါတို့စူးစီးမှုအားနေလို့ရှုံးတာလား
ငါတို့နှီးပညာနောက်ကျလို့ရှုံးတာလားငါတို့ခရင်အားနေလို့ရှုံးတာလားအဲ့ဒီကိုဆုတ်လိုက်ရတဲ့ကိုပြန်ပေးလိုက်ရတဲ့နေမြေတွေအပေါ်မှာဘာကြောက်လဲဆိုတာကိုကျွန်တော်တို့ကသုံးသက်တာပေါ့သုံးသက်ပြီးတဲ့အခါဒီထက်ပိုပြီးတော့မှနှစ်ဆသောအင်အားသုံးဆသောအင်အားနဲ့ပြန်လဲဖြစ်တင်းတိုက်ခိုက်နိုင်ဖို့အတွက်အဲကျွန်တော်တို့ကဒီအမားနဲ့အရှုံးနဲ့ကိုကျွန်တော်တို့သုံးသက်ပြင်ဆင်နေတဲ့အတွက်ကြောင့်မို့အဲကျွန်တော်တို့မှမအားရဘူးပေါ့နော်ကျမ်းမာရေးကြောင့်နားတာကလွဲနားဖို့အချိန်တော့မရှိဘူးမအားရဘူးအဲကြောင့်မို့ကျွန်တော်တို့ကစိတ်သက်ကြစရာအချိန်မရှိဘူးလေဘာလို့ဆိုအဲဒီအချိန်မှာကိုရဲဘော်ထိခိုက်တိုင်းအရာများတယ်အခုချိန်ဒီကုလို့ပြီးသေးတာတွေတော့ရှိတယ်ဟိုဒါကွန်ကရစ်ပွဲတွေကွန်ကရစ်ပွဲတွေကနေအခုချိန်ဒီကုလို့မပြတ်သေးတာတွေရှိတာပေါ့ကြီးကြီးမားမားတိုင်းအရာရတဲ့သူတွေဆိုရင်ပေါ့နော်ကြဆုံးသွားတာတွေလည်းရှိတယ်သူတို့အတွက်အဲ့လုံးကလည်းနော်ဟိုဒါဖြတ်ပြောမှာဟိုးစားပါလေကမ်မီကယ်ဘုံးနေနဲ့ဟုတ်တယ်ကမ်မီကယ်ဘုံးဖိုင်ကဟုတ်တယ်ကျွန်တော်မေးတဲ့အချိန်မှာကိုယ်စဲတော့မပြောဘူးနော်မပြောဘူးအဲ့တော့ဒါပေမဲ့ပြီးမှပြန်ထုတ်ပြတဲ့အချိန်မှာဟာတော်တော်အချိန်နေစိုးစိုးဝါခံစားခဲ့ရတာပဲနော်ဟုတ်တယ်ဟုတ်တယ်ကျွန်တော်တို့ဒီရန်သူကကမ်မီကယ်တွေသုံးတဲ့အချိန်မှာကျွန်တော်တို့လည်းကမ်မီကယ်ကိုကာကွယ်လောက်တဲ့ထိအဆင်မမြင်ခဲ့ဘူးပေါ့နော်အဲ့တော့ကျွန်တော်တို့နောက်တစ်ခါပြန်ပြီးတော့မှထိုးစစ်ဆင်တိုက်ခိုက်မယ်ဆိုရင်ဘာတွေလုပ်မလဲဆိုတော့ကျွန်တော်တို့ပြင်ဆင်နေတဲ့တော့ကြောင့်မို့ကျွန်တော်တို့မှစိတ်ပြတ်အားငယ်ခြင်းမရှိဘူးရဲဘော်တယောက်ချင်းစီတိုင်းကလည်းသူထုတ်လို့ရေးဆိုထုတ်လို့ရေးဒုံးဆိုဒုံးဒုံးနဲ့မှမှမာတီရော်တာဆိုမာတီရော်တာဖစ်ဝင်းဆိုဖစ်ဝင်းအမြေပြင်တိုက်ခိုက်မှုဆိုလဲကွန်မရိုဆိုကွန်မရိုအCGB ဆို CGB အားလုံးကပြင်ဆင်ဖြည့်ဆွတ်နေဘယ်လိုမအားကြဘူးဗျာမအားတဲ့ကြောင့်မို့ကျွန်တော်တို့စိတ်ပြတ်အားငယ်တဲ့ချိန်တော့မရှိဘူးတိုက်ပွဲတွေကလည်းတည်တဲ့အချိန်ပဲဆက်မပြတ်ပေါ်ဆောင်နေတယ်ဆိုတော့ဟိုစိတ်ပြတ်အားငယ်ခြင်းမရှိဘူးစိတ်ပြတ်အားငယ်ခြင်းကတော့တစ်ချိန်ပဲဗာလဲဆိုတော့ဟိုကျွန်တော်တို့ပြင်ဆင်ဖြည့်ဆွတ်နေတဲ့အချိန်တွေမှာဟိုကျွန်တော်တို့လူတို့အမြေခံပေါ့နော်လူတို့မဟုတ်တဲ့လူတို့အယောင်ဆောင်သို့တော်လည်းညံရီမမီတဲ့အုပ်စုတွေကနေပြီးတော့မှအချင်းချင်းပုတ်တိုက်စီမဲ့အကြောင်းအရာတွေပြောတဲ့ခါတော့တစ်ခါတော့ဟိုညင်းငွေတာပေါ့အဲ့လိုမျိုးလေးတွေတော့ဖြစ်တယ်ကျန်တဲ့ချင်းကတော့စိတ်ပြတ်အားငယ်တာတော့မရှိဘူးကိုယ်ကနဲ့ကိုယ်တော့ဟိုမအားရဘူးပေါ့ဗျာအဲ့ဒါကြောင့်မို့ကျွန်တော်တို့အမြဲတမ်းပဲဟိုကျွန်တော်တို့ကအရှုံးမဟုတ်ဘဲနဲ့ကျွန်တော်တို့ကရှေ့တိုးမဲ့အစဉ်နောက်တလန်အာယူစုပ်တဲ့ကြားကန်တဲ့ပုံစံမျိုးပေါ့ကျွန်တော်တို့ကြားကန်ပြီးတော့မှအရှင်ဟုံနဲ့ခုံမှဆိုတဲ့အကြောင်းကိုကျွန်တော်တို့ကဟိုကြားကန်တဲ့ချက်တော့အာတန်တယ်လေကျွန်တော်တို့မအားဘူးပေါ့အဲ့ဒါကြောင့်ကျွန်တော်တို့ဘယ်တော့မှအားငယ်ဘူးပေါ့ဟုတ်ကဲ့ငယ်ဘူးစိတ်ပြတ်ဆရာလေမရှိဘူးမရှိဘူးစိတ်မပြတ်ဘူးပြီးတော့ဒါကိုယ်တိုင်ရွေးချယ်ပြီးတော့ကိုယ်တိုင်ဒါလက်စုပ်လက်ကင်လုပ်နေရတဲ့အနေအထားမျိုးဖြစ်တဲ့အတွက်ဒီပေါ်မှာကျင်းနဲ့အားရတဲ့သူတွေကြီးပဲပေါ့နော်ဘာမှဒီအောက်မှာကြည့်တဲ့အချိန်မှာဒီတွေ့ရကောင်းအကုန်လုံးကဟိုခုနပြောလို့ပေါ့စိတ်ပြတ်ဆရာအချိန်ကုန်ကုန်ပေးနိုင်အောင်အဲအဲ့လိုပုံစံမျိုးတွေ့ရတယ်ပေါ့နော်အဲ့တော့ခုဒါကျွန်တော်မြင်တဲ့ဟာပေါ့နော်ကျွန်တော်အမြင်ကျွန်တော်ရောက်တဲ့ချိန်မှာဒါရှေ့တစ်ခေါက်ကရောအခုတစ်ခေါက်ကောပေါ့နော်အဲကိုစွဲတို့မြင်ရတဲ့ချိန်မှာအမြင်ပြင်မှာပေါ့နော်အဖွဲတွေကိုဥဆောင်တဲ့အခါမှာအဲတော်တော်လေးကိုကျွန်တော်တကယ်ကြည်နဲ့သဘောကျရတဲ့ဟာတွေရှိတယ်ဒါအတူယူရတဲ့ဟာတွေရှိတယ်ပေါ့နော်ဟာငါတို့လိုချင်တဲ့လူငယ်ခေါင်းဆောင်မျိုးကဒီလိုဖြစ်နေရမယ်ဆိုတဲ့ဟာမျိုးတွေတောင်တွေ့တယ်အဲအဓိကတော့ဒီအောက်မှာရှိတဲ့ကိုယ့်ရဲ့အဖွဲတွေအကုန်လုံးကကိုယ့်ပေါ်မှာဘလောက်တောင်ယုံကြည်လဲအားကိုးလဲကိုစွဲပေါ်မှာပေါ့နော်ဘလောက်ယုံကြည်လဲအားကိုးလဲဆိုတဲ့ဟာမျိုးတွေမြင်ရတယ်ပြောသီးလားအကြောင်းကြောင်းဟိုဒေါလုံးတို့ဟိုဂျက်လေးတို့ဆိုမေးတယ်ဗောနော်ဟာမင်းတို့ကွာမင်းတို့ဆီကနောက်မင်းတို့လိုက်တယ်ဗောနော်အာလုံးဝတောက်လျှောက်လုံနေကင်နေတယ်တရားမှလည်းမနာဘူးဗောနော်အခုဒီနေရာမှာရှိရင်မဲ့နောက်ခဏနေကြရင်နောက်ဒီနေရာမှာသွားပြီးရောချရင်ချနေအဲကြောင်သူတို့တွေကိုကြည့်ပြီးရောဟာသူတို့ဆီကနောက်လိုက်ဒီကောင်နေပင်ပန်းမှာပဲဗောနော်ဟာဒါတော့မှဒီကောင်နေလိုက်ကြတာပဲသူတို့ကလည်းအဲ့လိုမျိုးလုံးဝစိတ်ပြတ်တာမရှိဘူးကိုယ်စနဲ့သွားရမယ်ဆိုရင်သွားမယ်ဘယ်ပဲဖြစ်ဖြစ်သွားမယ်ဒါပေမဲ့အဖွဲအကုန်လုံးကအဲ့လိုပုံစံမျိုးတွေဖြစ်နေတော့မြေပြင်မှာဥဆောင်မှုအတွက်ကိုဒီခေါင်းဆောင်မှုနဲ့ပတ်သက်ပြီးတော့ဘလို့တွေတိဆောက်ထားတယ်လဲကိုကိုဒီလိုမျိုးဖြစ်လာအောင်ပေါ့နော်ဒီဖွဲ့နဲ့တသားလေးဖြစ်သွားအောင်ဘာတွေများလုပ်တဲ့လုပ်ခဲ့တယ်လဲဘာဖြစ်လို့လဲဆိုတော့အခြားခေါင်းဆောင်တွေလည်းအချို့ချက်တွေတူယူစေခြင်းတယ်ပေါ့နော်ကျွန်တော်အဲ့ဒါနဲ့ပတ်သက်လို့ကတော့ကျွန်တော်တွေဘူတင်နန်းမတက်ဘူးတော့ဟိုတေချာတော့မသိဘူးပေါ့တေချာတော့မသိပေမဲ့ဟိုကျွန်တော်တို့ respect ပေါ့ဟိုကျွန်တော်တို့ဟိုကျွန်တော်ပေါ့နော်ကျွန်တော်တို့ဖြစ်ချင်တာကိုကျွန်တော်တို့ကကျွန်တော်ဖြစ်ချင်တာကိုကျွန်တော်ကအရင်လုတ်ပြတဲ့အချက်ရှိတာပေါ့အဲကျွန်တော်ဖြစ်ချင်တာကိုကျွန်တော်အရင်လုတ်ပြတယ်ကျွန်တော်တက်မှာစီကံကောင်းတဲ့ရဲဘော်တွေဖြစ်စေချင်တယ်အဲဒါကြောင့်မို့ကျွန်တော်ကိုယ်တိုင်တဲ့ရဖွဲ့စည်းပုံရဲ့စီမင်းဥပဒေအောက်မှာအဲကျွန်တော်တိတိကျကျနေထိုင်ပေးတယ်ပြီးလို့ရှိရင်ကျွန်တော်ရဲဘော်တွေကိုဟိုရဲစွမ်းတတိရှိစေချင်တယ်အဲဒါကြောင့်မို့ကျွန်တော်ဟိုရဲဘော်ဘဝမှာဆိုရင်လည်းအဲကျွန်တော်ကိုယ်တိုင်ရှေ့ရနေသွားပြတယ်တက်ပြတယ်တိုးပြတယ်ဝင်ပြတယ်အဲ့လိုမျိုးတွေလည်းကျွန်တော်ဟိုလုတ်ပြတယ်ပေါ့သူတို့ဖြစ်စေချင်တာကိုကျွန်တော်ပြောပြတယ်လုတ်ပြတယ်အဲ့ဒါအနေမှာတစင်သူတို့ဟိုယုံကြည်လာတယ်လို့ပဲကျွန်တော်မြင်တာပေါ့အထူးတလည်းတိဆောက်တာမျိုးတော့မရှိဘူးလုတ်အဓိကတော့အများဆုံးတော့လုတ်ပြတယ်ပေါ့ဟုတ်လုတ်ပြတယ်ပြီးရင်ကျွန်တော်ဟို
ကိုချင်းစာတရားထားတယ်ပေါ့ကျွန်တော်ရဲဘော်တွေပေါ်မှာကျွန်တော်ကိုချင်းစာတရားထားတယ်ပြီးလို့ရှင်သူတို့ကျွန်တော်ဖြစ်စေခြင်းတဲ့အကြောင်းအရာတွေကိုကျွန်တော်သူတို့ပြောတာထက်ကျွန်တော်လုပ်ပြတယ်ပေါ့ကျွန်တော်မအားနိုင်အောင်လုပ်ပြတယ်သူတို့လည်းအဲ့ဒီပုံမှာအားနာလားမသိဘူးသူတို့လည်းမအားနိုင်ဘူးအဲ့လိုဖြစ်တယ်အထွေထူးတော့မရှိပါဘူးအဲ့ပါနော်ဒါကလည်းတကယ်ကိုသဘောကျစရာကောင်းတယ်ပေါ့နော်ဘာဖြစ်ဖြစ်ဒါကောင်းဆောင်လိုက်တဲ့သူကပေါ့နော်သူများကိုဟိုလက်ညှိုးထိုးပြီးခိုင်းနေရမှာစားပေါ့နော်ခိုင်းနေမှာစားကိုကိုရန်အရင်လုပ်ပြလိုက်တော့အောက်ကအဖွဲ့တွေရဲ့ယုံကြည်မှုကပို့ပြီးတော့ရရှိရပါတော့เนาะပြီးတော့ခုနပြောတဲ့ကိုချင်းစာတရားဒါကဘယ်နေရာပဲဖြစ်ဖြစ်အရန်အရေးကြီးရရလीเนาะအဲဥစ္စာတွေလည်းဒါကိုယ်တို့ဖွဲ့မှာတွေ့ရတယ်ပေါ့เนาะနောက်တစ်ခုရန်သဘောကျတဲ့ဟာတစ်ခုရှိအဲ့ဒါလည်းဒီနေရာမှာပြောစီချင်တယ်ပေါ့เนาะအဲ့ဒါဘာလဲဆိုတော့ကျွန်တော်မေးဘူးတယ်ဒါ uniform နဲ့ဆိုင်တဲ့ကိစ္စအဲ uniform နဲ့ဆိုင်တဲ့ကိစ္စဒီ uniform ကိုဘယ်လိုတန်ဖိုးထားတတ်အောင်ဆိုတဲ့ပုံစံမျိုးပေါ့เนาะညှုတ်ထားတာအဲဥစ္စာလေးကအရန်ကျွန်တော်သဘောကျတယ်ပေါ့เนาะအဲ့ဟာနဲ့ပတ်သက်လို့လည်းဒါနားထောင်နေသူတွေသိအောင်ပြောပြစီချင်တယ်ဘယ်လိုမျိုးသတ်မှတ်ထားသလဲဒီရဲဘော်တယောက်ကအဲ့ uniform ကိုတံပိုးထားတတ်အောင်ဘယ်လိုမျိုးစီမံထားသလဲ။ဟုတ်ကဲ့ကျွန်တော်တို့ရှိမှဆိုရင်တော့ uniform ကိုကျွန်တော်တို့က6လတစ်ကြိမ်ပေါ့နော်ဟောင်းဝိုင်းကျွန်တော်တို့ကလဲပေးတာရှိတယ်သို့မဟုတ်ဟိုမဟောင်းဆိုရင်တော့ကျွန်တော်တို့ကတစ်နှစ်ပေါ့မဟောင်းဆိုရင်မဟောင်းမချင်းပေါ့မလဲပေးဘူးအဲနောက်တစ်ခုကကျွန်တော်တို့ကကျွန်တော်တက်ကထုတ်ထားတဲ့ uniform ကလွှဲရင်ဘယ် uniform အယောင်မှကျွန်တော်တို့ကဝယ်ဝတ်ခွင့်မပြုဘူးပေါ့ဝယ်ဝတ်ခွင့်မပြုဘူးနောက်တစ်ခုကကျွန်တော်တို့ဒီတိုက်ပွဲအတွင်းမှာပြဲွားတာမျိုးမဟုတ်ရင်လဲလဲဟိုလာပြီးရုံးမှာမလဲခိုင်းဘူးနောက်တစ်ခုကကျတော့ရဲဘော်တွေပတ်စံဘလောက်ရှိရှိဟောင်းသွားလို့ဆိုပြီးတော့မှအစ်စ်မလဲခိုင်းဘူးဘာဖြစ်လို့လဲဆိုတော့နံပါတ်1အနေနဲ့ကျွန်တော်တို့ဒီ uniform ဝတ်လိုက်ပြီဆိုတဲ့အတွက်ကြောင့်မို့ uniform ရဲ့ဟိုဝတ်ရခြင်းရဲ့တန်ဖိုးပေါ့နော်ဒီ uniform ကျွန်တော်တို့တော့ဆိုတာ uniform တွေမဝတ်ခဲ့ရဘူးအဲ uniform တွေကဘယ်ကနေရလာတာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲဘော်တွေရဲ့ပြစ်ဆက်သွားတဲ့အသက်သွေးကြွေးရနေပြီးတော့မှဟိုရလာတာပေါ့ဘလို့ဖြစ်လို့လဲဆိုကျွန်တော်တို့အနစ်နာခံသွားတဲ့ရဲဘော်တွေကြောင့်တော်လန်ရေးဆိုတာလူပိုတိလာတယ်တိလာတဲ့တော့ကြောင့်မူရန်ပုံငွေရရှိလာတဲ့အပေါ်မှာကျွန်တော်တို့ uniform တွေဝတ်ခွင့်ရလာတယ်အဲ့တော့ဒီ uniform ရဲဘော်တယောက် uniform ရလာပြီဆိုတော့နံပါတ်1အနေနဲ့ရှေ့ကတည်ဆုံးသွားတဲ့ရဲဘော်တွေရဲ့အသက်သွေးကြွေးအနစ်နာခံမှုတွေကနေရလာတဲ့တော့ကြောင့်မူဒီဟာတွေကငွေကြွေးထက်သွေးရနေဖြစ်လာတာပေါ့နော်အဲ့ဒါအဲ့ရနေရလာတယ်ပေါ့နော်နံပါတ်နောက်တစ်ခုကကျတော့တန်ဖိုးရှိတယ်နောက်တစ်ခုကကျတော့လူဒူးပတ်စံလူဒူးကနေပြီးတော့မှဒီကျွန်တော်တို့ဝတ်တဲ့ uniform တစ်စုံကနေစားစရိတ်ထီကိုသူတို့ကဟိုပေါ်ပေါ်လောလောပတ်စံတွေနဲ့ရှာထားတာမဟုတ်ဘူးသူတို့ကနေ့စဉ်ဟိုကျွန်တော်တို့တော်လန်ရေးမှာပါနေတာကတော်တော်များများအခြေခံလူတန်းစားတွေဖြစ်တယ်ပေါ့နော်သူတို့စင်ကာပူမလေးရှားအဲဟိုထိုင်းတို့တခြားဒီဒုတိယနိုင်ငံတွေအများဆုံးမှာအလုပ်လုပ်ရတဲ့အခြေခံလူတန်းစားတွေကနေသူတို့တက်နိုင်သလောက်ဖဲ့ပြီးပေးထားတဲ့ပတ်စံတွေကနေသူတို့ကျွန်တော်တို့ uniform ဖြစ်လာတဲ့အတွက်ကြောင့်မို့သူတို့တန်ဖိုးထားတယ်အဲ့တော့ကြောင့်မို့ကျွန်တော်တို့ကသူတို့ပေးတဲ့ရဲဘော်မို့ဖို့ပေးခဲ့ရင်တော့အဲ့လိုကျွန်တော်တို့ကဝယ်မှုခံဟိုတက်ကနေပဲတန်ဖိုးရှိရှိထုတ်ပစ်တာနောက်တစ်ခုကကျတော့ကျွန်တော်တို့ရှိမှာအခြေခံစစ်တင်နဲ့မတက်ရသေးတဲ့လူဆိုကျွန်တော်တို့ uniform လုံးဝပေးမွေဖို့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကအခြေခံစစ်တင်နဲ့ဆင်းလိုက်ပြီးရော့မင်းစစ်သားဖြစ်ပြီးရော့ uniform ဝတ်ဆိုတဲ့အခါမှာ uniform နဲ့အတူကျင်းဝတ်စည်းကမ်းတွေအကုန်ပါတယ်ဆိုတော့ uniform နဲ့အတူကျင်းဝတ်စည်းကမ်းတွေအကုန်ပါတဲ့အခါကျမှ uniform ရဲ့ဝစ်စင်လိုက်ပြီဆိုတော့လည်းအဲ့ဒီကျင့်ဝတ်စည်းကမ်းတွေကိုမင်းလိုက်နာတော့မင်းဒီစစ်သားဖြစ်ပြီးလူတုမဟုတ်တော့ဘူးအယက်သားမဟုတ်တော့ဘူးအဲ့ဒီမှာစောင်ပုတ်တွေစည်းကမ်းတွေပါလာပြီးလူတုကိုကာကွယ်တော့ဆိုပြီးကျွန်တော်တို့ကပေးဝစ်လိုက်တာဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒီဟာအရန်တန်ဖိုးကြီးတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့ကဝယ်မွေခိုင်းဦးတောင်းမွေခိုင်းဦးရှောက်မွေခိုင်းဦးခုနပြောသလိုအသက်သွေးကြွေးရရတာလူတုပတ်စံရတာပြီးလို့ရှိရင်အဲ့ဒီမှာစည်းကမ်းတွေကျင့်ဝတ်တွေပါတဲ့အတွက်ကြောင့်မို့ကျွန်တော်တို့ကမင်းပတ်စံဘလောက်ရှိရှိဝယ်မွေခိုင်းဦးနောက်တစ်ခုကကျွန်တော်တို့ရှိကိုထောက်ပို့တွေဘလောက်လာလဲလဲကျွန်တော်တို့ justice ဆိုကြ uniform ကိုကျွန်တော်တို့လုံးဝပေးမွေဘူးဘာဖြစ်လို့လဲထောက်ပို့တွေလည်းကျွန်တော်တို့ရဲ့ရဲဘော်ရဲဘက်ဆိုတော့လည်းပဲကျွန်တော်တို့ကျင့်ဝတ်ခြင်းမတူတဲ့အတွက်ကြောင့်မို့ကျွန်တော်တို့ရဲ့ကျွန်တော်တို့သူတို့ကိုလေးစားတယ်ရဲဘော်ရဲဘက်စိတ်ရှိတော့လည်းပဲကျွန်တော်တို့ဥမာပေါ့ဖုန်ကြီးနဲ့ကိုဝင်တဲ့ကသင်ငန်းချင်းတူတော့လည်းပဲကျင့်ဝတ်စည်းကမ်းချင်းမတူဘူးပေါ့နောက်တော့နော်ဟုတ်အဲ့လိုမျိုးပြောရင်တမျိုးဖြစ်မလားမသိဘူးအရင်ဒါခွဲခြားလို့ပြောတာမဟုတ်ပါဘူးခွဲခြားလို့ပြောတာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ဒီပေးမွေပါအောင်ဟုတ်ဟုတ်အဲ့တော့ကျွန်တော်တို့ဒီအဲ့တော့ဒီကျွန်တော်တို့ရဲ့ uniform ပေါ်မှာတံပိုးထားရတယ်ပေါ့အဲအကြောင်းကိုကျွန်တော်တို့ uniform ဝင်နဲ့အရင်မတော့ဘူး uniform ဝင်နဲ့အဲကျွန်တော်တို့ beer မတော့ဘူး uniform ဝင်နဲ့အရင်တော့ဆိုအသား9000ကျွန်တော်တို့အပေါ်ဖောင်းဝတ်ထားရင်လည်းမစားဘူးကျွန်တော်တို့အဲ့လောက်ထိဟိုကျွန်တော်တို့ဟိုတံပိုးထားရတယ်ပေါ့နော်ကျွန်တော်တို့အဲ့လိုမျိုးတံပိုးထားပါလားအဲ့ဟာကတကယ်ကိုလိုအပ်တဲ့အရာပေါ့နော်ရုပ်ဘော်တယောက်ကဒီ uniform ကိုဝတ်လိုက်ပြီဆိုတာနဲ့အာ uniform ကိုဒီဟာဝတ်လိုက်တဲ့အတွက်တူတူတန်တန်ငါဘာတွေလောက်ရတော့မယ်ဒီကျင့်ဝတ်တွေကိုငါဘယ်လိုလိုက်နာရတော့မယ်ဆိုတော့အတိပါဝင်သွားစေတယ်ပေါ့နော်အဲဥစ္စာအရန်လေးစားအရန်မိုက်တယ်ပေါ့နော်
ဒီစကားဝိုင်းကတကယ်ပြောရင်ကျွန်တော်တို့လုံးဝဟိုအရန်ကြီးဟိုဟာဖြစ်စီမဲ့စကားဝိုင်းပုံစံမဟုတ်ဘူး။ကျောက်သားပေါ်ပေါ်ပေါ်ပေါ့နော်။ဒါအတွေ့အကြုံဖြစ်တာမျိုးဖြစ်တဲ့အတွက်ဒီအခုမေးမဲ့ဟာကျတော့ကျွန်တော်သိကျင်လို့မေးတာပေါ့နော်။ကျွန်တော်သိကျင်လို့မေးတာ။ဒါဟိုဟိုပုံကွေရရပေါ့နော်။ပုံကွေရခင်လို့မင်းလို့ဒါမေးတာပေါ့နော်။အဲကိုစွဲကအခုကျွန်တော်နဲ့စပြီးခင်မင်ရင်းနှီးပါပြီဆိုတဲ့အချိန်ကနေအခုတောက်လျှောက်ထိအဲ့လိုပေါ့နော်။ရီမောပျော်ရွှင်နေတာမျိုးပဲရှိတယ်။အဲ့ဘောနော်တက်ကြွပြီးတော့ရီမောပြောရှင်အဖွဲနေဆိုလဲအဲ့လိုပေါ့နော်ကျွန်တော်လည်းတွေ့ပြီးဆိုလဲအဲ့လိုလုံးဝအပြုံးမပြတ်တဲ့သူမျိုးပေါ့နော်ညာပေါ်ပေါ်ပါနဲ့ဒါလေးလေးနက်နက်အလုပ်တွေလုပ်နေတဲ့သူမျိုးအဲ့အဲ့လိုလူမျိုးတက်ရောက်မှာပေါ့နော်အခုကိုဆွဲနေနဲ့ငိုခဲ့ဘူးလားရှိဒီဒေါ်လာရင်းကာလာငိုခဲ့ဘူးလားရှိလားပြီးရင်ဘလို့အချိန်တွေမျိုးတွေမှာမျက်ရည်ကျခဲ့တယ်လေငိုခဲ့ဘူးတဲ့အချိန်တွေကတော့အများကြီးပဲပေါ့ဘာလို့ဆိုကျွန်တော်တို့လည်းအများတန်းရီမောမောပြောရှင်ပေါ်ပေါ်ပါပါနေတဲ့လူငယ်တွေငိုခဲ့ဘူးတဲ့အချိန်တွေကတော့ဟိုအများကြီးရှိတာပေါ့ကျွန်တော်ဒီပြန်ပြောရမယ်ဆိုလို့ရှင်ကော့ဂရိတ်ဟိုကျွန်တော်တို့ညောင်မင်းဂိတ်တိုက်ပွဲဆိုလို့ရှင်ဒါကျွန်တော်ဟိုညည့်ကြတာပေါ့ဗျာညည့်ကြတယ်ဆိုတော့ကျွန်တော်တို့တိုက်ပွဲอ่ะဟိုကျွန်တော်တို့အဲ့တိုက်ပွဲอ่ะကျွန်တော်တို့ EO တယောက်ပေါ့เนาะအဖိုးတယောက်ဦးဆောင်ပြီးတော့มา3ရက်3ညကျွန်တော်တို့တိုက်တာပေါ့เนาะကျွန်တော်တို့အဲ့ညောင်မင်းဂိတ်အရှိမှာဆိုချောင်းရှိတယ်အဲ့ချောင်းကနေကျွန်တော်တို့ကအဲ့ဂိတ်ကိုဝင်ရတဲ့တံတားတစ်ချောင်းပဲရှိတယ်အဲ့တရားတစ်ချောင်းကနေကျွန်တော်တို့လုံးဝ3ရက်3ညမနာဟုတ်ပြုတ်ဝင်တာဟယ်လီကော်ပတာဒီ MIG ပေါ့နော်35တွေပိုင်းနဲ့ကျွန်တော်တို့ကြောကနေပြစ်လို့ကျွန်တော်ရဲဘော30ကြောကျွန်တော်အကုန်ကုန်ပြီလို့တောင်ထင်တာဒါပေမဲ့တယောက်မှဟိုမထိခဲ့ဘူးနောက်ဆုံးကျွန်တော်တို့ရေပြတ်သွားလို့ကျွန်တော်တို့ရေထွက်တော့လို့တောင်မရဘူးတစ်ဖက်ကဆက်လက်နဲ့ထောက်ထားတော့ဆက်လက်နဲ့ထောက်ထားတော့ရေတောင်တော့ပို့လို့မရတော့ဘူးနောက်မှလည်းလေကွင်းပဲဆိုတော့ကျွန်တော်တို့ရေကို drone နဲ့ခြားတဲ့အချိန်မှာလည်းဟိုလေတိုက်တော့ drone ကရေကချောင်းထဲတွေကြာတယ်ခေါင်းထဲရေမတောက်ရတော့လေခွင်းထဲမှာပဲဓာတ်နဲ့တူးပြီးတော့မှလူတစ်ရက်လောက်တူးတော့မှရေရပြီးတော့မှတောက်ခဲ့ပြီး3ရက်3ညတိုက်ခဲ့ရတာအဲ့ဒါတော့မှနောက်ဆုံးကျွန်တော်တို့ရေပေါ်တွေဘယ်လောက်ထိဆုံးဖြတ်လိုက်လဲဆိုတော့အဲ့တဓာတ်ကနေတဓာတ်ကတုံးနေခံထားတယ်ပေါ့အဲ့တဓာတ်ကနေပြုတ်ဝင်မယ်အဲ့ဒီဂိတ်ကိုရောက်အောင်ပေါ့နော်ပြုတ်ဝင်မယ်သေသေးပါစေအသေးခံပြီးဝင်ပြီးလုံးတော့မယ်ဆိုပြီးပြောတဲ့အချိန်မှာကျွန်တော်ကပြောတာမဝင်နဲ့မသေးခံနဲ့ငါပြန်လာဦးစီးမယ်ဆိုပြီးကျွန်တော်နည်းမြေပြန်တက်ကြည့်ပြီးကျွန်တော်ပြန်ဦးစီးပြီးတော့မှည7နာရီမှာကျွန်တော်ပြန် OC ပြီးတော့မနက်7နာရီမှာအဲ့စခန်းကိုကျွန်တော်အပီးရပါတယ်ရဲဘော်တဲ့အားလုံးဟိုတယောက်ပဲကြပြီးတော့မှအားလုံးအဲ့စခန်းရတယ်ပေါ့နော်ရတဲ့အချိန်မှာကျွန်တော်ရဲဘော်ကျွန်တော်ပြောတယ်အိုးဝီလီဝီလီပေါ့နော်အိုးဝီလီအားလုံးပြီးပြီပေါ့နော်ဝီလီဝီလီပြီးဆိုအားနဲ့ကျွန်တော်ကလည်းဟိုရန်ဝမ်းတာတာပေါ့နော်ဒါငါတို့တယောက်ပဲကြပြီးတော့ပြီးွားပြီဆိုပြီးတော့ရန်ဝမ်းတာတဲ့အချိန်မှာနေမြေရှင်းလင်းတဲ့အချိန်မှာကာဘိုင်နဲ့ပြစ်ခံလို့တယောက်ကြတယ်အဲ့စခန်းထဲမှာနေမြေရှင်းတဲ့ဟော်ဝေဇာနဲ့ထပ်ပြလို့နှစ်ယောက်ကြတယ်哦ရပြီမှာရပြီမှာအဲ့မှာ3ယောက်ပြန်ကြပြီးတော့မှအားလုံးကတနက်ကိုစီကောက်ကြပြီးပြန်တဲ့အချိန်မှာကျွန်တော်ရဲဘော်ရဲ့ဟိုဓာတ်ဘော်ဒီနဲ့သူတို့ကြာသွားတဲ့တနက်အကျိုးပဲကိုကျွန်တော်ကောက်ပြီးတော့ကျွန်တော်ပြန်တဲ့အချိန်မှာကားတော်မရှိတော့ဘူးကျွန်တော်ဟိုအဲ့ဒီဟာကြီးကိုထမ်းပြီးတော့ကျွန်တော်ပြန်သွားတဲ့အချိန်မှာကျွန်တော်အရန်ဟိုခံစားရတာပေါ့ဗျာကျွန်တော်တွေးမိတာပေါ့အဲ့အချိန်မှာမတွေးမိလဲဆိုကျွန်တော်တို့လူငယ်တွေကလိုချင်တာလွတ်ဘယ်လိုပြောရမလဲဒန်းတူအခွင့်အရေးတစ်ခုပဲလေနော်ကျွန်တော်တို့ကဒီနိုင်ငံမှာမွေးပြီးဒီနိုင်ငံမှာကြီးတဲ့កောင်တွေကဘာလို့ဒန်းလူအခွင့်အရေးတစ်ခုရဖို့ကျွန်တော်တို့ကအသက်နဲ့ရင်းရတာလေသူတို့လက်နက်တွေကိုကျွန်တော်တို့မရကြင်ပါဘူးသိတယ်မလားအဲတော့ကအဲ့ဒီကျွန်တော်တို့သိမ်းခဲ့တဲ့လက်နက်တွေဟိုသူတို့ပြန်ယူခြင်းတယ်ဆိုကျွန်တော်ရဲဘော်နဲ့လဲရမယ်ဆိုကျွန်တော်ပြန်ပေးမှာကျွန်တော်အဲတော့ကျွန်တော်အဖိုးလဲကျွန်တော်ဖုံးဆက်ဖိုးလို့ဟိုကျွန်တော်စကန်းတော့သိမ်းလိုက်ပြီးတော့လက်နက်တွေလည်းရရတယ်ဗောနော်ကျွန်တော်ရဲဘော်ကိုကျွန်တော်ပြန်လိုခြင်းတယ်စကန်းတော့ပြီးသွားပြီဗောဟိုအဲ့လိုမျိုးနေရတော့ရှိတာပေါ့ဗျာခဏခဏပဲတော့လိုပဲဖြစ်ဖြစ်ကျွန်တော်တို့လူငယ်တွေကလိုချင်တာဟိုလွတ်လပ်မှုတစ်ခုပဲလေကျွန်တော်တို့ဒန်းတူအခွင့်အရေးတစ်ခုပဲလိုချင်တာဗျာဘာလို့ဟိုစစ်ကောင်စီဘက်ကအဲ့လောက်ထိဟိုအတားကြီးနေရတာလဲဟိုကျွန်တော်တို့ငြိမ်းချမ်းချမ်းတောင်းဆိုခဲ့တာပဲဟုတ်လားပြီးရင်ကျွန်တော်တို့လက်နက်ကင်စီဖို့ဖြစ်လာတာပဲသူတို့လို့သူတို့လို့ရင်ကျွန်တော်တို့လို့ကျွန်တော်တို့လို့ရင်ဒီလိုပြဿနာတွေမဖြစ်ပါဘူးဟုတ်လားသူတို့ကလူကြီးတွေပါကျွန်တော်တို့ကလူငယ်တွေပါသူတို့တိတရားရှိရင်ကျွန်တော်တို့ကပိုတိတရားရှိတာပေါ့ဗျာဟုတ်လားအဲ့လိုနေအဲ့လိုတွေရှိတာပါဒါကျွန်တော်ကတော့ဘောဘပါလေးမေးလိုက်မိတာပေါ့နော်ဒါပေမဲ့ကိုစွဲဒီဒေါ်လာရေးတက်ဖွဲ့တွေပေါ်မှာကိုတက်ဖွဲ့တွေပေါ်မှာပြီးတော့ဒီဒေါ်လာပြည်သူတွေရောဒီဒေါ်လာရေးပေါ်မှာရောဘယ်လောက်ထိလေးနဲ့ထားလဲဆိုတဲ့ဟာကိုသိခွင့်ရရအတွက်ဒါကျေးဇူးတင်တယ်ပေါ့နော်အခုလို့မေးလိုက်မိလို့လည်းဒါကျွန်တော်နားလည်စီခြင်းတယ်ပေါ့နော်ကျွန်တော်ကတော့ဒီလိုမျိုးအဖြစ်ကြီးဖြစ်လိမ့်မယ်လို့ကျွန်တော်မထင်ဘူးလေနော်အဲဒါပေမဲ့ဒီလိုမျိုးတိလိုက်ရခြင်းအားဖြင့်လည်းရောက်ပို့ပြီးတော့လေးစားရတယ်ပေါ့နော်ပြီးတော့ဒီလိုပဲဆက်ရှိပေးပါပေါ့နော်ဒီစေနာတွေဒီခံယူချက်တွေအဲဒီလိုမျိုးဟာတွေနဲ့ပဲဆက်ပြီးတော့ဒီဒေါ်လာရင်းခီးကိုအောင်မြင်တဲ့အထိပါဝင်ပေးပါလို့လည်းတောင်းဆိုခြင်းတယ်ပေါ့နော်ပြီးတော့ဒီလိုမျိုးဟာတွေကို
လာခြင်းနဲ့မျှခံစားပြီးတော့ရှေ့ဆက်နေရတဲ့ဒါတော်လေးကောင်းဆောင်လူငယ်တယောက်အနေနဲ့လည်းဘယ်လောက်ထိခက်ခဲမလဲဆိုတာကိုကိုချင်းစားတယ်ပေါ့နော်အဲ့တော့ဘလိုပဲဖြစ်ဖြစ်ဒါကျွန်တော်အရင်နည်းတွေတော့အရန်ကြီးတာပေါ့နော်ကျွန်တော်ဒီတော်လေးကလွတ်လပ်မှုရဖို့ခုနပြောတဲ့ဓာတ်ထုတ်ခွင့်ရေးလေးတစ်ခုရဖို့အတွက်ကိုအသက်တွေပါပေးပြီးလုပ်နေရတာဖြစ်တဲ့အတွက်ပေါ့နော်အရင်နည်းတော့ကြီးတယ်ဒါပေမဲ့အဲ့ဟာနဲ့တန်တဲ့အဖို့ခါကိုတော့ကျွန်တော်ပြန်ရမှာတော့ဖြစ်မှာပေါ့နော်ကျွန်တော်လွတ်လပ်မှာတော့ဖြစ်မယ်အောင်မြင်မှာဖြစ်မယ်ပေါ့နော်အဲ့တော့ဘလိုပဲဖြစ်ဖြစ်ဒီလိုမျိုးစကားဝိုင်းပြောပြရတဲ့အတွက်လည်းကျေးဇူးတင်တယ်ပေါ့နော်ပြီးတော့ခုနလိုဟိုတကယ်ကိုဒီတော်လိုင်းပုံမှာယုံကြည်ချက်ပြင်းထန်စွာနဲ့ရှေ့ဆက်ပေးနေတဲ့အတွက်လည်းကျေးဇူးတင်တယ်အဲ့တော့နောက်ဆုံးအနေနဲ့ပေါ့နော်ဒါကျွန်တော်ဒီတော်လိုင်းပြည်သူတွေပေါ့နော်အခုဆိုမြေအောင်လိုင်းကအရန်ရက်ဆက်လာအချို့နေရာတွေဆိုရင်ညအိတ်တဲ့ချိန်တွေမှာဘုံကျဲတယ်ပေါ့နော်ဒါဟိုနေ့ကဘလူးမှာဖြစ်တဲ့ကိစ္စဘာမှမဆိုင်တဲ့စာစင်ကြောင်းကိုဝန်ထမ်းတွေနဲ့ပြစ်ထည့်တယ်ပေါ့နော်ဒါကလေးတွေသာရှိမယ်ဆိုရင်ရောက်ညလောက်ပျောက်သွားမယ်အနေထားပါတော့။အဲ့ကြတော်တော်လေးကိုမမရဲရေရုံဝင်မာတွေလုံနေတဲ့ဟာကိုလက်နဲ့မဲ့တဲ့ဒါပြည်သူတွေကဒါတော်လန်ပြည်သူတွေပေါ့နော်။ခါစီပြီးခံနေရင်းနဲ့ဒီကာလာကြီးကိုဖျက်တမ်းနေကြတာအရန်ပင်မန်းကြ။အရန်လည်းခက်ခဲကြတယ်ပေါ့နော်။အရန်လည်းခြေကွဲဝန်းနေစရာပြည့်နေတယ်။အဲ့တော့အဲ့ပြည်သူလူထုအတွက်ပေါ့နော်ဒီတော်လန်ပြည်သူတွေအတွက်အတက်စီမဲ့အကြောင်းအရာလေးဒါမှမဟုတ်လည်းအတက်စီမဲ့ခွန်အားဖြစ်စီမဲ့စကားလေးပြောပြစေချင်တယ်ပေါ့။ဟိုကျွန်တော်တို့ကဟိုပြောရမယ်ဆိုရင်တော့ကျွန်တော်တို့ justice ဆိုကြအနေနဲ့ကတော့ကျွန်တော်တို့ကတော်လိုင်းအလံတော်အောက်မှာဟိုအသက်ရှင်အလံကိုလွှင့်မယ်ပေါ့နော်အသက်တည်ဝရင်အလံကိုချုပ်မယ်ကျွန်တော်တို့ကတော်လိုင်းအလံတော်ကိုရှင်သန်နေတဲ့အချိန်မှာလွှင့်မယ်တည်ဆုံးဝရင်ကျွန်တော်ရဲဘော်ရဲဘက်တွေကကျွန်တော်ကိုချုပ်ပေးလိမ့်မယ်ဒါပဲကျွန်တော်တို့ငွေကြေးကကျွန်တော်တို့ဘဝမှာဘလောက်မှဟိုအရေးမပါဘူးဘာဖြစ်လို့လဲကျွန်တော်တို့ယုံကြည်တာရောက်လာတဲ့ရဲဘော်တွေကဟိုယုံကြည်မှုအတွက်အသက်ကိုစွန့်သွားပြီလေเนาะကျွန်တော်တို့ကသူတို့ကယုံကြည်ခံထိုက်ချောင်းတက်တည်ပြခဲ့ပြီးပြီကျွန်တော်တို့ကအဲ့ဒါကိုဆက်လက်တက်တည်ပြဖို့ပဲကျွန်တော်တို့ကအများရန်ကြိုးစားနေတာအဲ့ဒါကြောင့်မို့လူတို့အနေနဲ့ကတော့ဟိုတခြားစကားတွေကြားရောင်ပြီးတော့မှမဝေဝေဝါဖို့မလိုဘူးပေါ့เนาะတော်လန်ရေးကကျွန်တော်တို့ဒီလိုလူငယ်တွေကထောင်ပေါင်းမြောက်များစွာရှိတယ်ဆိုတော့ကြောင့်မို့ကျွန်တော်တို့တော်လန်ရေးကမဖြစ်မနေဟိုအောင်ပါပဲဟိုအနည်းနဲ့အမြန်ပဲกว่ามาบ่เนาะลูลูเตยะลง2021เกซุตลอดจั่วๆရှိတယ်ဆိုရင်တော့အမြန်ဆုံးဟိုအောင်သွားမှာဗောနော်စကားစဘယ်လောက်ပြုတ်ပြတ်နေပြီလဲဆိုတာတည်มาပဲဒါပြီးခဲ့တဲ့ဖလူဟိုจောက်စာတင်จောင်းอ่ะလဲတကယ်ဟိုစကားစမလုတ်ရက်ဘူးမလုတ်တင်ဘူးဗောနော်ကျွန်တော်တို့ပြောရင်တော့လဲဒါတချို့စစ်တထောက်ခံသူတွေကယုံကြည်မှယုံมาဗောဆိုတော့ကျွန်တော်တို့ဘဇက်ကပြောတာဟုတ်သူတို့ဒီจောင်းနေဆိုလို့ရှင်ဒါကျွန်တော်တို့လဲမตั้วမလာဘူးเนาะတခြားလက်နက်ကိုင်တွေလဲမရှိပါဘူးเนาะဒါကိုယိုယိုចောင်းနေပဲကျွန်တော်တို့ဒီဖြတ်တန်းနေတဲ့နယ်ပယ်ပတ်ဝန်းကျင်မှာ CDN မလုပ်တဲ့ចောင်းနေလည်းရှိနေတာပဲ CDN ဆရာမကြီးလည်းရှိနေတာပဲကျွန်တော်တို့မလုပ်ပါဘူးတည်ရမှာသူတို့အဲ့ဒါဟိုဘာကြောင့်အဲ့လိုမျိုးလုပ်ရတာလဲဆိုတာကျွန်တော်တို့ကတော်တော်လေးကိုစဉ်းစားရခက်တယ်ပေါ့နော်တော်တော်လေးကိုလူမဆန်ဘူးပေါ့ဒါကလည်းကျွန်တော်တို့တော်လိုင်းကိုခိုင်မာစေဖို့တောင်ပို့ပြီးတော့ခိုင်မာစေတယ်ပေါ့နော်ဟိုဖြစ်လာတော့တာပဲတည်ရအားကြောင့်မို့လူတို့အနေနဲ့ကတော့ဟိုစိတ်တက်မကြနဲ့ပေါ့နော်ကျွန်တော်တို့ကတော့အများရန်ပဲဟိုပြင်ဆင်နေတယ်တိဆောက်နေတယ်ကျွန်တော်တို့အဆုံးဟိုတော်လိုင်းအစားပြောခဲ့သလိုပဲအဆုံးထိသွားမှာတော်လိုင်းရဲ့အလံတော်ကျွန်တော်ကြပြားလေးရေးဘူးသလိုပဲပေါ့ကျွန်တော်လက်ထဲမှာတနက်ကင်ထားတယ်ပေါ့နော်ကျွန်တော်တော်လိုင်းအောင်နေတဲ့တနက်ကိုလွှတ်ချလိုက်တယ်အဲ့တော့ကျွန်တော်တော်လိုင်းအောင်နေလက်နဲ့မလို့တော့လေတော့ကျွန်တော်ဒါမှမဟုတ်တေသွားတဲ့နေ့ကျရင်တော့လွတ်ကြသွားလိမ့်အဲ့အဲ့နှစ်ချက်နဲ့ကျွန်တော်လက်နဲ့ချမယ်ပေါ့ကျွန်တော်လက်နဲ့ချမဲ့အချိန်ကတော်လိုင်းအောင်ရင်ကျွန်တော်လက်နဲ့ကိုလွှတ်ချလိုက်မယ်ဒါမှမဟုတ်ကျွန်တော်တင်လွတ်ကြသွားလိမ့်မယ်ဒီနှစ်ချက်ပဲအဲ့တော့အရန်ကျေးဇူးတင်တယ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ဒီစကားတွေကြားခွင့်ရတဲ့အတွက်လည်းအရန်ကျေးဇူးတင်တယ်ပြည်သူတွေအတွက်လည်းခွန်အားဖြစ်စေလိမ့်မယ်ပေါ့နော်ပြီးတော့အခြားရဲဘော်တွေလူငယ်ကောင်းဆောင်တွေအတွက်လည်းအရန်ခွန်အားဖြစ်စေတယ်ပေါ့နော်ပြီးတော့ဆက်ပြီးတော့လည်းအဆစရရကို့အဖွဲ့တွေပေါ်မှာရောကို့ကိုရောပို့ပြီးတော့ view site ပေးပါလို့ပေါ့နော်ကျေးဇူးတင်တယ်ဟုတ်ကဲ့